ထမအဦးဆုံးကတော့ကျွန်တော်တို့ဒီနွေဦးတော်နိုင်ပေါ်ပေါက်လာတဲ့ပိုင်းမှာနွေဦးတော်နိုင်ရေးဆိုတဲ့အတိုင်းပဲလူငယ်တွေအထူးဖြင့်ဂျမ်ဒေါ်ဤတင်စာမောင်တို့အပါဝင်နော်လူငယ်တွေ generation z တို့ကနေဦးဆောင်ပြီးတော့ဆရာကိုတေစာဆန်းတို့ဒါ generation ကမပြောချင်ပါဘူးတော့ဒီမိုကရေစီကိုလေးစားတဲ့လူတိုင်းကလမ်းမပေါ်ထွက်ပြီးဆန္ဒပြပါဒီသူလူထုအကုန်လုံးကလည်းသူတို့ရဲ့စစ်အာဏာရှင်အလိုမရှိဆိုတဲ့စန္ဒကိုထုတ်ဖော်ပြဖို့အတွက်ငြင်းချမ်းစွာနဲ့ကျွန်တော်တို့ဆန္ဒပြခဲ့တာအဲ့တော့ဒီမိုကရေစီဒီနွေဦးတော်နိုင်စစ်စာအပိုင်းမှာဒီပန်းမောင်းစုဝေခဲ့တဲ့အချက်ပေါ့ဒါပေမဲ့နောက်ပိုင်းမှာကျွန်တော်တို့ဘာတွေ့ရလဲဆိုတော့မတရားကျွန်တော်တို့အလွန်အမင်းအင်အားသုံးပြီးတော့ဖြိုခွင်းမှုတွေရှိလာပါတယ်အဲ့တော့ပြည်သူလူထုတွေကကိုယ့်ရဲ့စန္ဒကိုထုတ်ဖော်ပိုင်ခွင့်ရှိတယ်စုဝေးပိုင်ခွင့်ရှိတယ်အစိုးရဝေဖန်ပိုင်ခွင့်ရှိတယ်ဆိုတော့လွတ်လပ်စွာထုတ်ဖော်ပြောကြားစုဝေးဆန္ဒထုတ်ဖော်ခြင်းဆိုတဲ့အပိုက်ပေါ်မှာကန့်တတ်မှုရှိလာပါအဲ့တော့လမ်းပေါ်မှာဆန္ဒပြတဲ့သူကိုအင်အားသုံးလို့ဖြိုခွင်းတာဖမ်းဆီးတာရှိလာတယ်။တစ်ချိန်တည်းမှာလည်းဆန္ဒပြတဲ့သူတွေကိုလိုက်လံဖမ်းဆီးမှုတွေဖြစ်လာတဲ့နောက်ပိုင်းမှာဒါကတော့အခြေခံကျတဲ့လူလက်စွာထုတ်ဖော်ပြောဆိုခွင့်နဲ့စူဝေးခွင့်ကိုတည်းရချိုးဖောက်ခြင်းဖြစ်ပါတယ်။ဒါကတော့စစ်တပ်ကနေအာဏာသိမ်းယူပြီးတဲ့နောက်ကျူးလွန်နေတဲ့အခြေအနေတွေကိုပြောပြနေတာပါ။စစ်ကောင်စီရဲ့လူထုတွေအပေါ်ကျူးလွန်မှုတွေကပိုပိုပြော့ဆိုးရွားလာတယ်လို့မေလ30ရက်နေ့မှာပြုလုပ်တဲ့မြန်မာနိုင်ငံတွင်လူခွင့်ရေးချိုးဖောက်မှုများအားတွန်းလှန်ခြင်းစကားဝိုင်းမှာပြောဆိုခဲ့တာဖြစ်ပါတယ်။ဒါပေမဲ့ခုနလိုဖမ်းဆီးမှုတွေမကဘဲနောက်ပိုင်းမှာဒီတက်ပုံပုံဆိုးသွားတဲ့အကြမ်းဖက်မှုတွေပါလာပါပြီ။ဘာတွေလဲဆိုတော့တိကျက်မှုဖြစ်ပါတယ်။ဆန္ဒပြပွဲတစ်ခုကိုတိကျက်ဖို့လိုအပ်တယ်ဆိုရင်ကျွန်တော်တို့အကသူ့ရဲ့နောက်ဆုံးအခြေအနေမျိုးဖြစ်ရပါလိမ့်မယ်။ဒါတကဒီလိုမျိုးပြစ်ခတ်ဖို့လိုအပ်တဲ့အင်အားသုံးမှုလိုအပ်တဲ့ဆိုရတာကလည်းလုံထုံးလုံနဲ့ညီတတ်နိုင်ပြီးထိခိုက်နစ်နာမှုတွေအားလုံဆောင်ရမယ်ဆိုရဲဟာအစင်လာလည်းရှိကြလို့ဒါကလုံခြုံရေးတာဝန်တွေရဲတက်ခွဲ့တွေရဲလိုက်နာရမယ်အစဉ်စဉ်ဖြစ်ပါတယ်။ဒါပေမဲ့စတင်ပြစ်ခတ်တဲ့ကကျွန်တော်တို့မှာမလိုလားအပ်တဲ့လူသေးလောက်တဲ့ leather weapons တွေကိုစပြီးတော့သုံးလာတယ်။ပြစ်ခတ်မှုကလည်းလူတွေကိုခေါင်းမူရွေပြီးတော့ပြစ်ခတ်တာတွေစနိုက်ပါဆိုပြီးတော့ကျွန်တော်တို့တကယ်ထိတ်ဆုံးမှာ defense force တွေမှာပါဝင်တဲ့သူတွေကိုဥကောင်းကိုပဲယူရပြီးတော့တတ်ဖြတ်တာတွေဖြစ်လာတယ်။ဒါဆိုလို့ရှိရင်ကျွန်တော်တို့ကနှိမ်နှင်းမှုမဟုတ်ပါဘူး။တတ်ဖြတ်မှုဖြစ်ပါတယ်။လူတတ်မှုဖြစ်တယ်။အချိန်တော့ရာဇမှုမြောက်ပါတယ်။ဘာကြောင့်လဲဆိုတော့မလိုလားအပ်တဲ့အရာကိုတတ်ဖြတ်မှုဖြစ်တဲ့အကြောင်းအရာဒါကတော့ခုနဖမ်းဆီးမှုနဲ့နှိမ်နှင်းမှုတွေမကဘဲနဲ့တတ်ဖြတ်မှုဖြစ်လာတယ်။အဲဒီတတ်ဖြတ်မှုကာလကတော့တော်တော်ဆိုးဆိုးဆိုးဝါးဖြစ်ခဲ့ပါတယ်။လမ်းပေါ်မှာပြုံနေမကဘဲနဲ့ကောင်းမှုယူရပြီးတော့တတ်ဖြတ်တဲ့တွေ့ကြမလို့ကျွန်တော်တို့လူငယ်လေးတိတ်ဆုံးမရတဲ့တစ်ချိန်တည်းမှာနောက်ပိုင်းမှာလည်းဘာဖြစ်လဲဆိုတော့အိမ်ထဲအထိဝင်ပြီးတော့တုံးနေတဲ့သူတွေကိုရှာဖွေပြီးတော့ဖမ်းဆီးတာသူအေးအေးနဲ့မိသားစုတွေရှေ့မှာတက်ဖြတ်တာဒီကြားထဲမှာပုံမှုပြီးတော့ဝမ်းနဲ့စရာကောင်းတာတော့အသက်၅နှစ်အရွယ်ကလေးတွေအစကောင်းမှုချိန်ရွယ်ပြီးတော့တက်ဖြတ်ခံထိတဲ့နော်မခင်မျိုးချစ်လို့အသက်၅နှစ်၆နှစ်ကလေးမိဘရဲ့ရင်ဝင်ထဲမှာတက်ခံထိတဲ့ကိစ္စမျိုးကတော်တော်ကြီးကိုဆူဆူဝါဖြစ်သွားပါတယ်ဒါကတော့တက်ဖြတ်မှုဆိုရဲextra judicial killing ဆိုရဲအစ်မရောက်ပါစစ်တပ်ကနေအာဏာသိမ်းယူပြီးတဲ့နောက်ပိုင်းဖေဖော်ဝါရီလ15ရက်နေ့ကနေမေလ15ရက်နေ့အထိမြန်မာတနိုင်ငံလုံးမှာအသက်18နှစ်အောက်ယောက်ျားလေး63ဦးမိန်းကလေး10ဦးနဲ့ကြားမခွဲခြားဖို့မသေးကြတဲ့သူ2ဦးစုစုပေါင်း83ဦးရှိတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကမေလ26ရက်နေ့ကထုတ်ပြန်ပြောဆိုလိုက်ပါတယ်အခုထုတ်ပြန်လိုက်တဲ့စီးရင်တွေကတော့မေလ15ရက်နေ့အထိကောက်ခံရရှိထားတဲ့စီးရင်တွေဖြစ်ပြီးတော့မေလ15ရက်နေ့နောက်ပိုင်းဖြစ်စဉ်တွေကတေဆုံးမှုစီးရင်တွေမပါဝင်သလိုတမျိုးလုံးကိုပြစ်မှတ်ထားပြီးတော့တိုက်ခိုက်ခံနေရတဲ့မျိုးတွေဖြစ်တဲ့မင်းတက်ကမီဒီမော့ဆိုစတဲ့ဒေသတွေအပြင်မုံမောင်းမျိုးနယ်တဲကလက်လက်ကြီးကြီးထိမှန်ပြီးတော့တေဆုံးခဲ့ရတဲ့ကလေးငယ်တွေရဲ့စီးရင်တွေလည်းမပါဝင်သေးဘူးလို့ NUG ကပြောပါတယ်တေဆုံးသွားတဲ့ကလေးငယ်တွေကတော့လမ်းပေါ်ထွက်ပြီးတော့ဆန္ဒထုတ်ဖော်နေတော့ပစ်ခတ်တပ်ဖြတ်ခံရတာနေအိမ်တွေတည်းအထိစစ်ကောင်စီတပ်တွေကဝင်ရောက်ပစ်ခတ်တပ်ဖြတ်တာနဲ့တချို့အိမ်အပြင်မှာဆော့ကစားနေတော့တနက်ထိမှန်ပြီးတော့တေဆုံးခဲ့ရတာတွေဖြစ်တယ်လို့ NUG ရဲ့ထုတ်ပြန်ချက်ကဆိုပါတယ်ဒီလိုမျိုးတေဆုံးမှုတွေပြင်နှိပ်စက်ညှဉ်းပန်းမှုတွေကလည်းအသက်သေစီတဲ့အထိဖြစ်လာတယ်လို့ဆိုပါတယ်နောက်တစ်ခုဆိုတာကတော့နှိပ်စက်ညှဉ်းပန်းမှုနှိပ်စက်ညှဉ်းပန်းမှုကိုဘယ်လိုကာလမှမလုံဆောင်လို့မရဘူးနှိမ့်ဆက်ခြင်းမှမူဟာလူသားမဆန်သောเนาะဆက်ဆံမှုဖြစ်တယ်ဆိုတော့စံချိန်ဆက်ညွှန်းနေရှိထားပါတယ်အဲဒါနှိမ့်ဆက်ခြင်းမှမူကိုတားဆီးမှုအတွက်လုံဆောင်နေတဲ့ Amnesty International တို့ကိုဖွဲ့ပြီးလူခွင့်ဆိုင်ရာဖွဲ့ပြီးအများကြီးရှိသည့်တိုင်အောင်နှိမ့်ဆက်ခြင်းမှမူကို
ကျွန်တော်တို့စစ်ကြိုးရေးစခန်းဒီမှာအများကြီးတုံးတာတွေ့ရတယ်။နောက်ခုနကတော့တင်စားမလို့ပြောသွားတယ်လို့ပဲဖမ်းဆီးခံရတဲ့တက်ကြွသူအမျိုးသမီးတွေကတာမန်နှိမ့်ဆက်တာပကပဲနဲ့အမျိုးသမီးတွေရဲ့လိမ့်ပိုင်းဆိုင်ရာအိမ်ကြီးတိတ်ခါထိပါလောက်တဲ့ပုံစံမျိုးဆက်ဆံမှုမျိုးပြောဆိုမှုနှိမ့်ဆက်မှုတွေဖြစ်တယ်ဆိုရဲ့အချက်လက်တွေကျွန်တော်တို့အများကြီးရထားပြီးပါတယ်။ဒါကအမျိုးသမီးကိစ္စတွေပါ။ပုံမဆိုးွားတာကတော့ကျွန်တော်တို့တော့ချက်တူ death လို့ခေါ်တဲ့မတိမချစ်နှိမ့်ဆက်မှုပါ။ဒါတွေကတော့ကျွန်တော်တို့စုစုပေါင်းကိစ္စပေါင်းကျွန်တော်တို့ဒီလို32ခုလောက်ရရှိလာပြီ။နောက်ဆုံးဖြစ်သွားတဲ့ကိစ္စကတော့ကျွန်တော်ဒီမှာ four way ကတော့ကျွန်တော်တို့ဒီ88ကျောင်းသားတွေပါတဲ့အတွက်ကျွန်တော်တီဘောဖို့စခန်းကတည်ရေးဖို့နောက်ကိုစိုးမိုးလိုက်မဲကြီးဆိုလို့ရှိရင်ကျန်းကျန်းမာမာနဲ့ဖမ်းသွားတယ်ဒါပေမဲ့နောက်တနေ့မှာပေးဆုံးသွားတော့နှိမ့်ဆက်တဲ့အရာမျိုးဖြစ်လာတဲ့စုဖောင်ဒေးရှင်းကဆရာဆိုလို့ရှိရင်နောက်တနေ့မှာမမှတ်မိလောက်တဲ့ပုံစံမျိုးနဲ့ရုပ်ပြက်စင်းပြက်ရောက်ရှိလာတယ်ဒါရီကြီးချင်းအဖြစ်ကတော့ torture to death လို့ခေါ်တဲ့မတရားနှိမ့်ဆက်ညှဉ်းပန်းခြင်းဆိုတဲ့အရာတွေဖြစ်နေပါဒါတွေကကျွန်တော်တော်တော်ဝါတော်တော်ဆူဆူဝါဖြစ်လာပါပြီနောက်ပိုင်းမှာတော့ကျွန်တော်တို့လမ်းပေါ်မှာဆန္ဒပြတဲ့သူတွေမကဘဲနဲ့ CGM လုပ်နေတဲ့သူတွေနောက်တကပြီးလို့ရှိရင်အစိုးရကိုအခုချိန်ထိဆက်လက်ပြီးတော့တွန်းလှန်နေတဲ့သူတွေကိုပြစ်မှတ်ထားပြီးတော့လှုပ်ဆောင်လာပါမနေ့ကပုံလေးတစ်ပုံတွေ့လိုက်ပါတယ်ကျွန်တော်တို့ဒီ CDM လုပ်တဲ့ចောင်းဆရာမတယောက်ကိုအိမ်မှာလာဖမ်းသွားတယ်ဆရာမကိုလက်ထိတ်နဲ့ဖမ်းသွားတယ်ဆရာဒါပေမဲ့ဆရာမကဒီလက်ထိတ်နဲ့ဖမ်းသွားတဲ့အချိန်မှာကျွေးကြော်ကန်နေနဲ့လှုပ်ဆောင်သွားတယ်ဒါကဘာလို့ဆိုတော့သူရဲ့ယုံကြည်မှုရဲ့သူရဲ့ရဲရဲမှုရဲ့စစ်အာဏာရှင်စနစ်ကိုဒူးမထောက်တဲ့အတန်ဖြစ်ပါဒါပေမဲ့ဘလို့ပဲဖြစ်ဖြစ်ဒီလိုမျိုးလိုက်လံဖမ်းဆီးမှုတွေကြောင့် CDM ဝန်ထမ်းတွေရောဆရာဆရာမတွေရှေ့နေတွေဆရာဝန်တွေအကုန်လုံးကတခြားလုံခြုံရာကိုထွက်ပြေးတိမ်းရှောင်နေရတယ်တိုင်းသားပြည်နယ်တွေမှာစစ်ကောင်စီတပ်ရဲ့လူခွင့်ရေးထိုးဖောက်နေမှုတွေနဲ့ပတ်သက်ပြီးတော့ UNG ကရရှိထားတဲ့အချက်လက်တွေအခြေအနေတွေနဲ့ပတ်သက်ပြီးတော့လည်းအခုလိုမျိုးဆက်ပြောပါတယ်နောက်ကပြန်ပြီးတော့ဒီရရင်အားနဲ့တုံ့လန်နဲ့မင်းတက်လိုမျိုးတလုတ်လိုမျိုးတကကရင်လိုဒေတာတွေမှာသလိုရှိရဲ့လက်စားချေမှုကြောင့်မတရားအင်အားသုံးရတက်ဖြတ်မှုတွေဖြစ်လာတယ်။မျိုးလုံးချစ်ထွက်ပြေးတိတ်ဆောင်ပြီးတော့အရင်နေ့ကဒုက္ခရောက်နေရတဲ့ဒေတာတွေမှာ IDP ဖြစ်ပုံအောင်နေရပါဘူး။နောက်တစ်ခုအဆိုးအဝါဆုံးဒီလိုမျိုးစစ်ပွဲရဲ့တံခံရတာကတော့တိုင်းရင်းသားဒေတာတွေသူဖြစ်ဒီစစ်တပ်ကိုပြန်ပြီးတော့စီအင်အားနဲ့ပြန်လဲပြီးတော့တွန်းလှန်နေတဲ့ကချင်နဲ့ကရင်ဒေသအခုဆိုရင်ကရင်ဒီဒေသတွေမှာမတရားအင်အားသုံးပြီးတော့ဖြိုခွင်းမှုတွေလေကြောင်းနဲ့တိုက်ခိုက်မှုတွေဖြစ်တဲ့အတွက်ကြောင့်မလို့နကူအောင်မှပြည်တွင်းစစ်ရဲ့ဒဏ်ကိုရရစစ်စစ်ခံစားရတဲ့တိုင်းရင်းသားပြည်သူတွေကနောက်ကြော့ပြန်စစ်တပ်ရဲ့စစ်ရဲ့ဒဏ်ကိုခံပြီးတော့ IDP ဖြစ်နေတဲ့တက်ကြီးရွယ်ဦးရဆရာစရာနေစရာမရှိဘဲနဲ့အခုမိုးတွင်းကာလမိုးတွေရမ်းရွာနေပါပြီဒီကာလမှာလုံခြုံမှုမရှိဘဲနဲ့နေထိုင်နေရခြင်းကကျွန်တော်တို့ပြောမယ်ဆိုရင်နောက်ထပ်ပြဿနာတွေဖြစ်ပါတယ်။ဘယ်ကြီးမောင်အခြေခံဥပဒေ2008ခုနှစ်အာဏာသိမ်းပြီးရက်တရာကျော်လာတဲ့အထိစစ်ကောင်စီတပ်ဘက်ကတော့ရက်ဆက်ကျဉ်းကျုံမှုတွေကိုဖြေလျှော့ပေးမဲ့အခြေအနေမျိုးမတွေ့ရဘူးလို့လူခွင့်ရေးဆိုင်ရာကုလသမဂ္ဂအဖွဲ့ဖြစ်တဲ့ UNOCHA UNOCHA ကမေလထဲမှာထုတ်ပြန်ထားပါတယ်စစ်တပ်ကအာဏာကိုချုပ်ကင်နိုင်ဖို့အတွက်ဤမျိုးစုံနဲ့စစ်အာဏာရှင်စနစ်ဆန့်ကျင်နေတဲ့ပြည်သူတွေကိုရရဆက်ဆက်ဖြိုခွင်းသလိုအကြမ်းမဖက်အာဏာပီဆိုင်ရေးမှာပါဝင်ကြတဲ့ CDM သမားတွေကိုလည်းဖမ်းဆီးတာအလုတ်ကနေဖြုတ်ပစ်တာတွေလုပ်နေပေမဲ့စစ်ကောင်စီရဲ့ရည်ရွယ်ချက်တွေကတော့ဒီနေ့အချိန်ထိမအောင်မြင်သေးပါဘူးထိန်းချုပ်နိုင်စွမ်းလည်းမရှိသေးပါဘူးအမျိုးသမီးတွေနဲ့ကလေးငယ်တွေပေါ်စစ်ကောင်စီရဲ့ထိုးပေါက်နေမှုတွေနဲ့ပတ်သက်ပြီး NUG ရဲ့ဒုဝန်ကြီးတဦးကလည်းအခုလိုမျိုးဆက်ပြောပါတယ်မတရားတဖြင့်ဖမ်းဆီးတိမ်းထိန်ခံရတဲ့အမျိုးသမီးတွေအပေါ်ကိုစစ်ဆေးမေးမြန်းရတယ်လဲနောက်အားဖြင့်အကြမ်းဖက်ခြင်းလိမ်ပိုင်းဆိုင်ရာအကြမ်းဖက်ခြင်းပြင်းထန်စွာဒဏ်ရာအနာတရားဖြစ်စေရန်ရိုက်နှက်ခြင်းချိုးလို့ရိုက်နှက်တော့ကြောင့်လုံခြုံရေးတပ်ဖွဲ့ဝင်များကြောင့်အမျိုးသမီးတဦးပင်ကိုယ်ဝန်ပြတ်ကျရေးအထူးထိခိုက်ရကြောင်းသိခဲ့ရပါတယ်နောက်ထပ်တိုင်ကြားစာတစ်ခုရမှာလဲမတရားဖမ်းဆီးခံထားရတဲ့အမျိုးသမီးငယ်တဦးကိုစစ်ဆေးရနေရာမှာရင်မရင်းပြုတ်ချင်းခဲ့ပြီးတော့မှအခြားဖမ်းဆီးခံထားရတဲ့အမျိုးသမီးတွေကိုလုံခြုံရေးတပ်ဖွဲ့ဝင်များကအသိအရမြကပြထုတ်ပြန်ထိုင်ခြင်းမျိုးဖြစ်ကြောင်းကိုလဲဒါသိရှိခဲ့ရပါတယ်2021 February 3 အာနာသိမ်းပြီးချိန်ကနေစပြီးတော့မှစစ်အုပ်စုကနေပြီးနိုင်ငံခေါင်းဆောင်များကိုမတရားဖမ်းဆီးခဲ့ပြီးတော့နိုင်ငံတော်အာဏာကိုသိမ်းယူချိန်မှာစပြီးစစ်အုပ်စုကတည်သူလူထုအပေါ်ကိုညှဉ်းပန်းနှိပ်စက်ခြင်းတပ်ဖြတ်ခြင်းများအပေါ်ဝင်ကြီးလေတော့ရာဇဝတ်မှုများကိုအစဉ်တစိုက်ကျူးလွန်ရရှိပါတယ်။ထို့ထဲမှာမတရားဖမ်းဆီးခံရခြင်းအလောင်းဖျောက်ဖျက်ခြင်းတို့လည်းရှိခဲ့ပါတယ်။ထို့ကြောင့်ယခုအခါမှာများပြားလာတော့အရေးအသက်ရှိသည့်စ
စ်အာဏာရှင်ဆန့်ကျင်ရေးဆန္ဒထုတ်ဖော်မှုပြည်သူအများစုသည်မိမိတို့နေအိမ်လို့ပြန်မရောက်နိုင်ကြတကယ်လို့စုံစမ်းရှာဖို့ရမရမရဘဲနဲ့လည်းပြတ်ဆုံးရရှိပါတယ်ချို့တို့အစအနပြောက်သွားသူများထဲမှာအချို့ကအသက်သေးဆုံးသွားနိုင်သူများရှိနိုင်တယ်လို့အချို့မှာလည်းအတင်းထောင်များစစ်ကြောရေးစခန်းများတွေလည်းရှိနေနိုင်ပါတယ်အစည်းခံထားရတဲ့သူတွေအနေနဲ့လည်းဥပဒေကိုစားပြုသူမရှိရှင့်နေတွေနဲ့လည်းဆုံတွေ့စကားပြောခွင့်မရဥပဒေရအကာအကွယ်ပေးတာမျိုးတွေလည်းမရှိသလိုပြတ်ထန်းထားတဲ့ဥပဒေတွေကလည်းစစ်ကောင်စီရဲ့လက်ထဲမှာပဲရှိနေတယ်လို့ဆိုကြပါတယ်တရားစီရင်များမှာလည်းဝင့်လင်းနေတာမျိုးလုံးဝမရှိဘူးလို့ဆိုပါတယ်သူတို့ကြောက်ဆုံးနေရုံများရှိနေရခြင်းမှာအာနာသိစိတ်စိတ်အုပ်စုကပြည်သူလူထုများကအာဖန်စီပြီးနောက်မြည်သည့်နေရာတွင်ထိမ့်သိမ်းထားသည်ကိုမဖော်ပြခြင်းရှင်းနေနှင့်တွေးဆောင်ခွင့်မပြုခြင်းသက်ဆိုင်ရာမိသားစုထက်အကြောင်းကြားမှုမရှိခြင်းတို့ကြောင့်အဓိကဖြစ်ပါတယ်အထူးဖန်စီခံများမှာကြာလကာလကြာမြင့်စွာအဆက်အသွယ်မရပဲဒင်းအစနာပျောက်ဆုံးနေကအချင်းထောင်မှပြန်လည်လွတ်မြောက်လာသူတို့ရဲ့တည်င်းပေးမှုကြောင့်တော့လကောင်းဖန်စီခံနိုင်ရသည်များ၏တည်နေရာကိုသိရှိကြရပါတယ်အထူးမှာရှင်းနေများအချင်းထောင်တွင်တို့အစားတောက်တွင်ဖြင့်ရသည့်မိသားစုများဥပဒေပိုင်းဆိုင်ရာအခွင့်အရေးပေးနေသည့်အဖွဲ့များ၏အတိပေးမှုကြောင့်လားထိုသူတို့ဤတရှိရဲ့နေရာကိုသိရှိရပါတယ်။ဆိုတော့ကျွန်တော်တို့နိုင်ငံမှာအခုချိန်ဆိုရင်အာဏာသိမ်းလာတာရက်ပေါင်း100ကျော်ရှိသွားပါပြီ။ဆိုတော့အဲ့ရက်ပေါင်း100ကျော်အတွင်းမှာကျွန်တော်တို့လူပေါင်း100-800ကျော်ကျွန်တော်တို့ကြာဆုံးခဲ့ရပါတယ်။အဲ့လိုပဲလူပေါင်း5000ကျော်ဖမ်းဆီးခံခဲ့ရပါတယ်။လူပေါင်း4000ကျော်ကျွန်တော်လူပေါင်း5000ကျော်ဖမ်းဒီခံရရဲလူပေါင်း4000ကျော်ဖမ်းဆီးချုပ်နှောင်ခံထားရတယ်လို့ပဲလူပေါင်း1000ကျော်ကျမတို့ဖမ်းဝရမ်းထုတ်ခံထားရပါလိမ့်ရှင်လူ့ခွင့်ရေးချိုးဖောက်မှုတွေကိုနာဖနဝတအစိုးရခေဆက်ဆက်ကတိုင်းသားဒေသတွေမှာကျူးလွန်ခဲ့ကြတယ်လို့ပြည်내နဲ့တိုင်းဒေသကြီးတွေရဲ့မြို့ကြီးပြည်ကြီးတွေမှာဇက်တိုက်ဆူတယ်လို့ပြုလုပ်လာခဲ့ကြတယ်လို့ဆိုကြပါတယ်အကြမ်းဖက်တပ်ဖြတ်မှုတွေအပြင်မတရားဖမ်းဆီးပြီးတော့နှိပ်စက်မြင့်တက်မှုတွေကိုဇက်တိုက်ဆူတယ်လို့ပြုလုပ်လာခဲ့ကြတဲ့အတွက်ပြည်သူတွေအနေနဲ့ဘဝလုံးကိုတွေးမဲ့လူတွေတူအားကိုးရမယ်လို့ပြောကြပါတယ်လက်ရှိမှာစစ်ရဲအစိုးရအဖြစ်ရှိနေတဲ့ဂျာကာလာဒီတိုင်းရဲ့အစိုးရကအာဏာသိမ်းစစ်ကောင်စီရဲ့လူခွင့်ရေးချိုးဖောက်မှုကိုနိုင်ငံတကာတရားရုံးတွေကနေတဆင့်အရေးယူနိုင်ဖို့စူးစမ်းနေပြီးတစ်ဖက်ကလည်းစစ်မှန်တဲ့လူခွင့်ရေးတွေနဲ့အတူတိုင်းသားတွေအားလုံးလိုချင်နေကြတဲ့အမျိုးသားတန်းတူရေးကိုပိုင်ပြန်ရန်ခွင့်ကုကျမကိုဖန်တီးခွင့်ပြေဝါရှိတဲ့ Federal Democracy ပြည်ထောင်စုကိုတည်ဆောက်နိုင်တဲ့အထိလှုပ်ဆောင်သွားကြမယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကပြောဆိုထားပါတယ်ရှင်